50လောက်ကိုမေးဘူး50လောက်မှာ50ယောက်ကြိုက်တယ်မေးဘူး50လေးမေးဘူးဘယ်နည်းဦးဝေးပါအဲအဲ့ဒါပြပေးဘူးဆက်ကြည့်တော့ပြတော့ပေးဘူးလောက်ပေးထားတာလေဝေးပါနော်ဒီကမေးဟိုမှာကိုပညာစီပြောလာအဲ့ဒါ50တယ်ဘယ်လောက်မှလဲဘယ်လောက်မှလဲ6တန်းနည်းနည်းရွှဲတယ်ကာလာပဲရှိရ50တိတ်မေးပါကွာလက်စုပ်ကအန်ချင်းရဲ့ဘယ်လောက်လဲဒီနေ့တရ50ဒီနေ့တရ50ဆယ်ပိုင်းရမလားဒီနေ့တော့ဘူး50ရဝေးပါဝေးပါကြောက်တာရော့တယ်ဟာကြီးလာတယ်ဆက်ပြန်လာတော့ဟုတ်တယ်ကြောက်တာရော့တယ်ဈေးကွက်မကောင်းဘူး20ယောက်ကြိုက်တယ်20ယောက်ကောင်းကောင်းကြိုက်တယ်ဘယ်လောက်မှဖြစ်ပါလဲ35တိုင်းကြိုက်တယ်35တိုင်းစီးပါအားကြီးစီး35တိုင်းစီး35တိုင်း30ဒီရယ်အိုးမာလေး35တိုင်း30တော့လောက်ပါပါနော်30ရောက်မရောက်လားကျွန်တော်တက်ပေးလို့ရရယ်နော်ကျွန်တော်တက်ပေးလို့ရရယ်နော်ဝေအားလေး35တိုင်းပေးတယ်30ပေးထားတဲ့အတွက်ကြောင့်30ရောက်မရပါဘူး150ခေါ်တာပေါ့ကျွန်တော်35နေ16 17 20တိလုံးလုံးကြိုက်တယ်မရအောင်တော့ဟုတ်ကဲ့ကျေးဇူးပါအချစ်ကိုရောကြောင်လေးပြပေးတာကျေးဇူးပါနော်ဒါလေးကဘယ်လိုလဲဘလားလဲကိုကြီးတပွင့်အပွင့်တိတိလုံး150ဆယ်ရွေးစီကောင်းလေးဖြတ်ထားတဲ့အပယ်လေးပြနော်ဒီနေ့ပြပါကိုကြီးဒီနေ့ပြလာတော့မေးလို့ဟမ်100လောက်မေးလို့50ယောက်ကြိုက်တယ်50အောက်50အောက်ပေးကြည့်ရမလားမကတ်တက်ကပေါ့ကွာလေမကတ်တက်ကဆိုရင်တော့ဝေးပါပဲဘာအောင်တာပါနဲ့ကျွန်တော်အကုန်နဲ့ဆေးရတာကိုပြောတာကျွန်တော်ဟုတ်ပါဆေးမလားမကတ်တက်ဆိုဖွင့်တယ်မကတ်ဘူးမကတ်ရမခွဲရတော့လားဘယ်တော့ပေးထားလဲအေးဘုရားပေးစလဲမရှိအာယုံလည်းလွတ်တက်တာဟုတ်ပါဘူးဟုတ်ကဲ့ဘုရားပြန်ပြန်ပြန်ပါဆိုင်ပါပေးကြည့်ရမလားစကားတိတ်ဟာစကားတိတ်ဝေးပဲဘုရားမစင်းကြအဲ့ဒါရှားရဲ့35လောက်ပါ35နော်ကျွန်တော်35တိတ်ဝမ်းနာတာလည်းကနော်အဲ့တရော့ရဲ့နော်ပေးတခုနတစ်ယောက်ဆိုတော့အတော့20လောက်ပါဆိုပါပြန်ပေးမှမလောက်ကြရတော့ဆိုကျွန်တော်ကပြေးမလားကြည့်ပါခဏလေးတခါလေးလို့ပါဗျာအခုနောက်မှလည်းတခြားလူတွေရှိသေးတော့လေချောက်ကညော့တယ်နော်အတားညော့တယ်ဘယ်မျိုးနဲ့ဘယ်လိုတင်းတာတော့ခင်ဗျာကာလာကညော့တယ်နည်းနည်းထွေးတယ်အတားထွေးတယ်တက်ပေးမယ်တက်ပေးတဲ့ပုံမှာကျိုးသောင်းမလားဟေး20လောက်မင်းပြန်စည်းချင်တယ်မလားဒီဟာတော့မအလှဆုံးတော့35ပေးပါရဲ့ဒီဟာငါ35ပေးရမှာအဖြစ်သွားလားဘူးရမမလို့တော့โอเคဒါတော့မကြိုက်ဘူးမကြိုက်ဘူးတစ်လေးတက်ပေးမယ်တစ်သိန်းတက်ပေးမယ်ဟာမမေးတော့ဘူးပိုင်းမယ်20တော့ဘာမသေးကြအောင်ဖေး20ဆိုရင်မင်းပြစီးကျင်တယ်မလားအစီးကျင်တော့ဘေးပေးမယ်ဟုတ်ပါဘူးရဟိုเซบาเซบา50เอาเซบาครับ50เอาเซบาใจเด้ครับครับပေးကြည့်ရမလား15တိတ်ဘလောက်မှလဲမရဘူးလားဘလောက်မှလဲ30ပေါ်မှာနော်1500ခေါ်တယ်ကိုကြီးနော်ကျွန်တော်50ရောက်စစ်တယ်15တိတ်ပေးရမရဘူးတဲ့နော်6ကလှတယ်ကနော်အရေးလှပါတယ်ပေးရပါနော်ပေးရ6တာရန်ကောင်းတယ်ဗျာ30ရောက်မရဘူးလား30ရောက်မရအောင်ဒီလိုလေးတရားအနံပါတ်စုံလေးနံပါတ်စုံလေးနံပါတ်စုံလေးနော်3ဝကိုရတပွင့်နဲ့ဒီမှာလေးကိုနံပါတ်လေးလုံးလိုက်ရင်မိုက်တယ်ရှယ်ပဲနော်ဒါလေးက18တိတ်ပါဗျ
အပြင်းမှာတပွင့်ကြီးဝင်လာမလဲဦးတော်ကိုဒါကျွန်တော်ကတက်တက်ကိုတို့ဖြုတ်ပြီးရောင်းမိတာစိတ်ချကုန်ဒီကနေ့အဲ့လိုရောက်လို့ဒီကနေ့တိတ်တုံးနေပြီးမရဘူးဟုတ်တယ်မရဘူးတိတ်တိတ်လေးနဲ့တော့မရဘူးဒါလေးကနှစ်ပွင့်ဟိုမှာ18တဲဆိုတော့တပွင့်ကိုကျွန်တော်တို့ကဘယ်လောက်ကြရလဲ18တဲငွေဆိုတော့7,900ဝဲကြ7,900ဝဲကြဟုတ်နော်18ယူတယ်18ယူမယ်တဲ့ဘူးချစ်စော18ယူတယ်ဗျာနော်ဒီမှာနော်မိုက်တယ်ကိုအမီးလေးထိုးလိုက်ပြီနော်စတယ်ကိုကျွန်တော်ဇွန်လေးဆွဲပြပါနော်စတယ်နော်ဗျာစတယ်နော်ဗျာဒီမှာโอเคเมียเล็กแท้กูดาเล็กปะละเนี่ยนี่ๆပြောมากูอ่ะเนี่ยเล็กกูใจด่ากูอ่ะใจด่าจริงอ่ะกูก็แลมากวดนี่รู้นะโอเคว่ากูไปเยอะสุดเลยพี่บาสิเนาะมาเดี๋ยวยามล่ะဝေးမှာ9တယောက်ဝေးမှာ15တဲ့ဟာဝေးရပါဘူးဝေးမှာပြောရတော့ဝေးမှာပြောရဘယ်လောက်မှလဲမရပါဘူးဘယ်လောက်မှလဲကျွန်တော်ပြောခေါင်းကွက်ခေါင်းကွက်လို့ပြောကွာပြောတယ်တခါလဲ50နီးမှဆိုနီးမှကျွန်တော်ဝေးမှာပြောရတော့ကွာနေပေးဆိုတော့ကျွန်တော်ပေးတာဘယ်လောက်မှဆင်ပြပါလဲတက်ပြီးလို့ရတယ်ကျွန်တော်တက်ပြီးလို့ရတယ်30အောင်30မမေဘူးတော့ရအောင်မရအောင်ဆိုရင်ပြန်ပေးလိုက်ပါ။အဲ30ရှိတယ်။ဟို30မမီဘူးကျွန်တော်ပြချင်းလေးပဲ။ဆက်ကော။ချစ်တယ်။အတားလေးလည်းဆိုတော့ဝေးမှာပဲနော်ဝေးမှာဆိုတော့မပြေးရကောင်းလဲ။ဘာလဲမလားလဲ။အဲ့ဒါ900 200ဒီနည်းပြော။ဘာတယောက်ရကြိုက်တယ်50အောင်ဟန်ဒီဝိုင်းမှာမောင်းဝဲလက်ကောင်းနဲ့30ဒီဝိုင်းမောင်းဝဲဟောမောင်းဝဲလက်ကောင်းအကြိုက်တော့ပါပဲကိုမရှိပါဘူးမရှိဘူးတော့ဗေနော်တရဝဲကိုလက်ကောင်းဝဲလို့စေးပိုင်မယူခင်းရှိတယ်ဘာမှမဖြစ်ဘူးကိုနော်50အောင်50အောင်ပေးမယ်50အောင်15တိဘလာမလဲဘလာမလဲဒီနေ့ကြိုးလိုက်ပြော45နေကမိုးနဲ့မြေကွာနေရခါကြီးချောက်ရော့တယ်ငါကြီးကမင်းရော့တယ်ဟာမင်းတို့ကလည်6 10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 ကမနီအတိုင်း20ပေးလိုက်တာမင်းကုန်းတမန်6လောက်ပါဒီနှစ်ခု12တင်းဒါလေးကို8တင်းပေါ့အဲဒီလိုပေးလိုက်တာနော်ဒီနှစ်ခု12တင်းဒီ3ပွင့်ကိုဒါလေးက8တင်းဆိုပြီးမှပေါင်းပေးလိုက်တာတကယ်တော့ဒီတစုံကို12တင်းတရားကို8တင်းပေးတော့မစီဘူးနှစ်ခုပေါင်းပြီးတော့တိန်း20ပေးလိုက်တာစီးသွားတာပေါ့နော်အဲ30အောက်ကိုမရဘူးလားခါကြီး30နဲ့20နဲ့တော်တော်ကွာရောနည်းနည်းတော့တက်ဆင်တော့ကွာတက်ပေးနိုင်တယ်တကီလာပဲတက်ပေးနိုင်မှာအများကြီးမတက်ပေးနိုင်စိတ်ကမကောင်းဘူးကကြီးကြောက်ကိုတော့မသိပါဘူးခါလေးကကကြီးနည်းနည်းပဲကိုတက်ပေးနိုင်တော့မှာတက်ပေးရမလားဟုတ်တယ်ဟုတ်တယ်မနေ့ကဈေးပေးထားတယ်ကျွန်တော်ဘာလို့ကလဲအဲမနေ့ကကျွန်တော်ဈေးပေးထားတယ်ဗျာဘာလို့လဲဈေးရလို့ဝယ်လိုက်ပါဗျာဘာလို့လဲဈေးရလားသူမေးလို့50ရောက်ကြတယ်50ရောက်ဝေးပါ50ရောက်ကောင်းကောင်းပေးမယ်50ရောက်ဈေးရလားဟု
ရှိလားကိုလည်းပေးသေးရှိလားကျွန်တော်မြင်းနေသေးဖွင့်ပေးပါဘောင်းလားကိုလည်းဈေးကမကောင်းဘူး20 20ဘယ်လောက်ပါလဲ50 50 CV ဆွဲလေငါကွာကျွန်တော်ကြောက်ကဒီကကာလာလှတယ်ကိုချွန်ကာလာလှတယ်ကြောက်ကတော့နည်းနည်းကျဲသူအတားတန်းရောတော့ကာလာတောက်တာကျွန်တော်အေးလှတယ်ချွန်ရေလှတယ်ဒီကဘွားသုံးဘွဲလည်းလှတယ်ကိုကြောက်စီကြောက်သားပိုက်20စီမလားဘလားမစီမလားဘလားဆိုစီမလားရမရလို့30လားဆိုမေးလိမ့်မယ်ရမရတော့20နဲ့မစီလဲဘာပါစီဦးလားစီကြည့်ပါစီပြီးတော့တစ်ချက်လေးလုပ်ကြည့်ပါညီကိုတွေပဲတော့ကိုရှင်းရှင်းနေပဲဘာဖြစ်လဲမရလဲစိတ်မဆိုးဘူးရဲ့စီလားစီလားညီမစီမရလဲစီ20နဲ့စီ20ဒါလေကျွန်တော်မနေ့ကစိတ်ပြေးဒီနေ့နဲ့ဆက်ပြန်ပေးရအခုဘလောက်ဆိုရင်လိုပါတော့ပါလဲဘလောက်ဆိုရင်စီးပါလဲဘဘကျေးဇူးဘဘဘဘကျေးဇူးပါ20 minutes မနေ့စိတ်ပြန်ပေးမလားโอเคမရရင်ကျေးဇူးမရကျေးဇူးမင်္ဂလာပါကိုရီမင်္ဂလာပါနော်အဲ့ဒီမနေ့ကကျွန်တော်ပေးတယ်နော်မရလားလားကောကျွန်တော်အခုမနေ့ကကျွန်တော်ဘယ်လောက်ပေးရလဲ20ပေးရတယ်30 20တော့ကွာနေရယ်ကိုရ30တော့မမီဘူး20တော့ကြိုက်တယ်ကျွန်တော်20ရတော့ဘယ်စင်ပဲပြပြကြိုက်တယ်စီးပြီးတော့တစ်ချက်လုံးကြီးလေးကိုရပိုင်ရှင်နဲ့30တော့မမီဘူးကို36တဒမ5ရှိမယ်ချီးပဲတော့ကြောက်လာတယ်15တဒမ3ရှိမယ်9တဒမ1ရှိပါတယ်ကွနော်ခုန80တန်းနပန်လေးတရံနဲ့3ဘွဲ့ပေါ့လက်စွပ်လေးတစ်ဘွဲ့ရအောင်ကိုဘယ်လိုလုပ်ပြရမလဲတဘွဲ့စီကြိုက်တဲ့ကိုရှိလားအကျဉ်း29လေးရှိရနော်50ออกบ่เนาะ25บลามาขึ้นมาเลย50ชื่อบ่บ่ไว้วันเสร็จล่ะบลาเลยบลาเลย350มาละนี่นี่เปียวนี่นี่เสียบไปใจเด้อเสียบไป50เอาเสียบไปเปลี่ยนเลยออเดอร์เลยไม่เอาต้องมาซุอย่าครับ25มณีอูกุยมณีอูหาตัวปုံซ้ําหมดโหลอลงซินตุ้ยได้บ่ไม่จั่นไม่จั่นหา25ฉันอเมียนบ่เนาะฉันอกูอ่ะยังตะบอก้องเลยฉันอเมียนเนซี้ไปจิสุดเลยจ้ะฉันอ่ะ20รอบไปมาบ่ไม่ไปเด้อ25ဆိုပေးလိုက်တာအတင်းပါလားခါကျတရားတဲ့ကစေနာမြစ်တာစေနာမြစ်တာကလိန်လို့မရဘူးကွနော်အတိတဘောပါ25ရှိမယ်နော်25စေဒါလေးကဘလားလဲ200ပြောရဒါလေးကကျေးဇူးပါဒါလေးများပါမလားလို့လေနော်ပါရင်တော့တန်ပြီပေါ့ဒါလေးတုံးခု30စီးပါတယ်လက်ပွေထင်သွားရင်နော်ကျောက်တော်လေးမိုက်တယ်ဗျဟိုမဲအားပေါ့မဲအားလေးညို့အားလေးအရန်ကောင်းတယ်ဟာတုတ်ရင်ရရင်တော့ပုံမှန်ကတော့လက်ွေပေါ့သူကကျောက်သားကောင်းတော့လက်ွေထင်သွားရယ်ကွနော်တုတ်လိုက်မယ်ဆိုရင်တော့မဲပြောင်သွားပါကွဆက်ပါဗလားတိတ်တော့မယ်လေးတစ်ချက်လားဒီတိုင်းလာပါကွနော်တိတ်30စီးပါတယ်3ခုဘူးပါမယ်ချိုးတက်ပြီမယ်နော်ဒါလေးဗလားလေ350ရှားအောင်ကြိုက်တယ်ငါညီရှားအောင်ရှားအောင်ကြိုက်တယ်ရှားအောင်ကြိုက်တယ်မနည်းဘူးငါညီပယ်လေးရတယ်မိုးရစက်လေးတယောက်ကတော့တိတ်မကြိုက်ဘူးမိုးရစက်ကတယောက်တော့ကလက်မကောင်းခေါ်လာတာဒါလေးကိုစိုက်သိချက်ပေးရမလား30လောက်ကြည့်ပါနော်โอเคကာလာလေးလာတယ်ဗျ330
ကပ်ပဲလေတရားငါးလေလားနီနီပြောပါကောငါးလေနီနီကြိုက်တယ်30ကျွန်တော်ဟိုဟာလေး40 420တွေကတပွင့်ကျင်နေဟာဒိဋ္ဌပူလာရေရအတောင်းဒါကြနည်းနည်းလေး6ကလှပါအတားလဲကောင်းတယ်ဟောဝါပူပြီးလားအကြီးအရွှဲသွားတာဒါခုလက်ရှိ30ပေးရဒီကောင်20လုံးဒီကောင်10ဒိန်းလုံးပေးရမရအောင်နော်ဘလောက်မှလဲကပ်ပဲလေးကပ်ပဲလေးဝေးရအောင်30စီးပါငါညာဘယ်လိုဘလောက်လဲဝါရည်လဲနေရ10ပိုင်းရမလား10ပိုင်းကြိုက်တယ်10ပိုင်း10ပိုင်းဝေးရသူပါတယ်ဝေးရ50ရောက်10ပိုင်းမရဟုတ်လားလာမလေးကွာကြောက်ကကျဲလို့လေအေးချားတယ်နော်ဟာကြောက်တာလေးလာတယ်ပယ်လဲလာပြီးတော့အထင်စင်လာတာရမမိုက်ဘူးပေါ့ဒီမှာတွေ့လားဆောရှန်ထွက်နေရနော်ရုပ်ပြက်တယ်ရုပ်ပြက်တယ်ရုပ်ပြက်တယ်နော်မားစရာနီနီကက်ကက်ကိုကြိုက်တယ်ပေးရမလားပေးကြည့်မယ်လေကွာလေမလွယ်ဘူးဆိုတာထက်ကိုပေးကြည့်မယ်ကိုလည်းလှုပ်ကြည့်ပေါ့နော်ဘာဖြစ်လဲညီကိုတွေပဲကိုညီကိုတွေပဲလောက်ပါဟာ35 စီးပါပြီးကျွန်တော်ကြိုင်တက်ပါပါဘောလား35စီးမယ်35